အားလုံးပဲမင်္ဂလာပါဗျကျွန်တော်နာမည်ကတော့ကုတူရပဲဖြစ်ပါတယ်ဗျယနေ့ဒီဗီဒီယိုဖိုင်ခေါင်းစဉ်လေးကိုတော့အလေကနန်းတူတရားခင်းမှုလို့ခေါင်းစဉ်ပေးထားပါတယ်ကျွန်တော်မိတ်ဆွေအားပေးလာကြတဲ့မိတ်ဆွေများဒါရင်းနှီးနေကြမဲ့မူတစ်ခုပေါ့ဗျာနော်ကျွန်တော်ဒါလွန်ခဲ့တဲ့ဇန်နဝါရီလဆန်းလောက်ပေါ့ဗျာနော်တင်ပေးခဲ့တဲ့လူကြိုက်လူတီများခဲ့လို့လေဒါအောင်မြင်ခဲ့ပါတယ်ဗျာနော်အဲ့တော့ဒီမူလေးကိုကျွန်တော်ရဲ့မိတ်ဟောင်းမိတ်ဆွေများကျွန်တော်ဒါတတိပြန်လေရရှိအောင်ပေါ့ဗျာနော်အလွမ်းပြေအောင်လို့ဒီဗီဒီယိုဖိုင်လေးကိုရိုက်ပြီးတော့တင်ပေးလိုက်ရခြင်းဖြစ်တယ်ဗျဖြစ်ချင်းတော့ဘယ်လိုလဲဆိုတော့တကယ်တော့ဒီမူကိုကျွန်တော်ဒါ AI နဲ့ဗီဒီယိုကြကြနာနာလေးလုပ်ပြီးတော့တင်မယ်ဆိုပြီး AI ဗီဒီယိုလေးလုပ်ထုတ်မယ်ပေါ့လောက်တာကျွန်တော်တို့credit ကဂုံသွားတော့ဗီဒီယိုကျွန်တော်တို့ဒါကြိုးစားသမျှအရာမတင်တော့ဒီဗီဒီယိုဖိုင်လေးနဲ့တို့လိုရင်းတို့ရှင်းအဖြစ်ပေါ့ဗျာနော်အဖြစ်ဆိုပေမဲ့နားလေအောင်ရှင်းပြပြီးတော့မှဖြစ်တယ်ဗျအဲ့တော့ကိုကြည့်နေတဲ့မိတ်ဆွေကဒူဒီဖော်မူလာကိုဒါစိတ်ဝင်စားတယ်ဖော်မူလာကဏ္ဍလေးတွေနဲ့လေကိုကစာရိုးနဲ့ထိုးပြီးတော့အမျက်ယူခြင်းနဲ့ဆိုရင်ဒီဗီဒီယိုဖိုင်လေးကိုလက်မလွတ်တမ်းကြည့်ဗျကျွန်တော်ထန်ကုန်တင်လို့ရှိရင်3မိနစ်4မိနစ်ဒီလောက်ပါပဲဗျာနော်ကဲတော့ကျွန်တော်တို့ဒါစမယ်ဗျာနော်အလေကနန်းတူဖြစ်စဉ်နဲ့အလေကနန်းတူဖြစ်စဉ်ကျွန်တော်ကတော့ကြည့်ပြီးသွားပြီဆိုတော့အလေကနန်းတူကဒီမှာပဲကျွန်တော်ဒီရတောက်လျှောက်ကနေဒီမှာတွေ့ရပြန်နော်အလေကနန်းတူဟေ့ဆိုလို့ရှိရင်တဲ့ပထမဆုံးတစ်ချက်အနေနဲ့ကဝမ်းချင်းလုံးမိုင်ပေါ့ဗျာနော်ဒီ2ရက်အတွင်းမြန်လေးဒါချက်ချင်းများသောအားဖြင့်2ရက်အတွင်းဘလို့ဆင်းပြီးလဲဆိုလို့ရှိရင်အလေကနန်းတူနှလုံးရဲ့ကက်လျက်ကနန်းဟိုမှာမနေ့ထိတ်ညနေအပိတ်68ဆိုတော့ကနန်းနှလုံးဟာနောက်ကျွန်တော်ဒါများသောအားဖြင့်2ရက်အတွင်းကိုပြန်ဆင်းပြီးတယ်ဆိုတော့ဒီမှာ9တလုံး98တလုံး38တလုံးပေါ့ဗျာနော်ကဲဒါမျိုးတွေပြန်ဆင်းနေတယ်ဗျအဲ့တော့နောက်တစ်ခုအနေနဲ့ကျွန်တော်ဒါမှတ်ထားပေါ့ဗျာနော်ဒီမှာပဲစက်ကြည့်မယ်ဒီမှာအလေကနန်းတူဖြစ်ပြီဆိုလို့ရှိရင်ねခုနကပြောသလိုပဲကက်လျက်ကနန်းနှလုံးကမြန်လေးချက်ချင်းများသောအားဖြင့်2ရက်အတွင်း9ဆိုတော့ကနန်း2ရက်အတွင်းဒီမှာ9တစ်ကြိမ်2ကြိမ်ပေါ့ဗျာနော်ဒါဆင်းပြီးတယ်ဗျအဲ့တော့နောက်တစ်ခုအနေနဲ့ကြည့်မယ်ဆိုရင်ကျွန်တော်ဖော်မူလာကတော့အကုန်လုံးမကြည့်တော့ဘူးဒါအခုဆိုရင်2မိနစ်ဖြစ်နေပြီဗျာနော်အကုန်လုံးမကြည့်တော့ဘူးဆိုတော့နောက်ထပ်ဖော်မူလာအချက်တွေလည်းရှိသေးတယ်ဒါအတွက်ကြောင့်ပါဗျာနော်တို့ဒီမှာအလေကနန်းတူဖြစ်တယ်ကျွန်တော်တို့ဒါကက်လီရဲ့ကနန်းနှလုံးမြန်လင်းချက်ချင်းများသောအပြင်2ရက်အတွင်းအဲ့တော့ဒီမှာ29ဆိုတဲ့ကနန်းနှလုံးကကျွန်တော်ဒီမှာ9တလုံးကျွန်တော်ဒါ1တလုံးပေါ့ဗျာနော်ကဲဒါမျိုးလေးတွေဒါတတိထားရမယ်ကနန်းနေပါဗျာနော်တတိထားပြီးတော့ကစားရမယ်ကနန်းနေအဲ့တော့ဒီမှာအလေကနန်းတူလိုက်ကြည့်မယ်အလေကနန်းတူကိုလိုက်ကြည့်မယ်ဆိုရင်ဒီပေမှာမတွေ့ရတော့ဘူးဗျာနော်ကဲဒီကိုဆက်သွားမယ်အလေလောက်ထိပေါ့ဗျာနော်ကဲအတော်ရဒီမှာလေဒါမှတစ်ပူးဆိုပြီးတော့ထပ်ပြီးတော့ဖြစ်တယ်ခွန်နဲ့6နဲ့2ရက်တွေ့နေမှာ6တလုံးစင်းနာပဲဗျာနော်အနည်းဆုံးတစ်ချိန်ကိုစင်းပြီးတယ်ဗျအဲ့တော့ဒီတပင်ကိုဆက်ကြည့်မယ်ဒီတပင်ဆက်ကြည့်ပြီးနောက်ထပ်ဖော်မူလာအကျိတ်လေးတွေထပ်ပြီးတော့ထောက်ပြပေးမယ်ဗျာနော်အဲ့တော့ဒီမှာဆိုလို့ရှိရင်အလေကနန်းတူဟေးဖြစ်ပြီးဟေးဆိုလို့ရှိရင်တဲ့ကျွန်တော်ဒါကက်လျရဲ့ကနန်းနှလုံးမနေ့ထိညနေအပိတ်ကနန်းနှလုံးကကျွန်တော်ဒါမြန်လေးချက်ချင်းများသောအပြင်2ရက်အတွင်းဆင်းပြီးတယ်ဆိုတော့အလေကနန်းတူကဲဒီမှာတော့ကျုပ်တာအလဲမှာရှစ်ဆိုပြီးတော့ပေါ်ခဲ့တယ်ဗျာနော်အတော့ကလေးကနန်းတော့1နဲ့4ဒါပြန်ဆင်းလားဆိုလို့ရှိရင်ဒီတပင်တော့ပြစ်ထားတယ်ဗျာနော်ပေးရက်ဒီရှီလာမှာဒီမှာ4တလုံးဆိုပြီးတော့ဒီမှာဖမ်းပြီးတော့စောင့်နေလိုက်ပေါ့ဗျာနော်အဲဒါမျိုးလေးဒီတစ်ချိန်တော့နောက်ကျခဲ့တယ်အဲ့တော့အလေကနန်းထပ်ကြည့်မယ်ကျွန်တော်ဒီမှာ8နှစ်ဒီမှာကဒီတပင်ပြက်လို့လာတော့မသိဘူးပေါ့ဗျာနော်ဒီမှာ8နှစ်ဆိုတော့ကနန်းနှလုံးကဒီမှာ8တလုံးကျွန်တော်ဒါ2တလုံးချက်ချင်းဆင်းတယ်ကဲတော့နောက်ထပ်ဘာလို့ပြောချင်လဲဆိုလို့ရှိရင်ကျွန်တော်ဒါ break ကဘယ်လိုယူမလဲဆိုလို့ရှိရင် break ကိုမပြောခင်မှာကျွန်တော်ဒါကျွန်တော်တို့ဒီအလေကနန်းတူပြီးဆိုလို့ရှိရင်ကျွန်တော်ဒါလုံးမိုင်အနေနဲ့ပေါ့ဗျာနော်ကတော့မနေ့ထိညနေအပိတ်ဒါနဲ့ဟိုဆက်လင်းပြီးတော့မင်းရုပ်ကွယ်လေးတွေကိုသူကဒီဗီဒီယိုဖိုင်အဆုံးမှာပြောပြပြီးတော့မှဖြစ်ပါတယ်ဗျာနော်ကဲအတော့ကျွန်တော်တို့ဒါအလေကနန်းတူပြီးဆိုလို့ရှိရင်ဇာရိုး break ကမြန်လင်းချက်ချင်းများသောအဖြစ်3ရက်အတွင်းအဲ့တော့အရင်တစ်ပတ်ကျွန်တော်တို့ဒါအရင်တစ်ပတ်တောက်ကြနေ့အလေကနန်းတူဖြစ်ထားတဲ့အတွက်ကြောင့်မလို့73 15တနေ့လာရင်ကဗုဒ္ဓဟူဒီ3ရက်အတွင်းဇာရိုး break ပေါ့ဗျာနော်ဇာရိုး break ကဘယ်လိုထုတ်လဲဆိုလို့ရှိရင်နဲ့ကျွန်တော်တို့ဒါအလေကနန်းတူသောမူလကနန်းရဲ့ဥပမာအလေမှာ1လို့တူနေတယ်ဗျာနော်1ထက်ကြီးသောစီနီယာတစ်လုံးအဲ့တော့2ပါဝါခွန်2ခွန် break မြန်လင်းချက်ချင်းများသောအဖြစ်3ရက်အတွင်းဒီမှာ2 break
စင်းနေဗျနော်အဲ့တော့ဒီမှာ6ဆိုတော့ကျွန်တော်တို့ဒါ6တက်ကြီးရခွန်ပါဝါ2ခွန် break မြင်လင်းချက်ချင်းများသောအဖြစ်3ရက်အတွင်းခွန် break တွေစင်းနေ2 break စင်းနေ2ကြိမ်အောင်မှပဲဒါစင်းခဲ့ပါလေဗျနော်ဒီမှာဆိုလို့ရှိရင်ဒီမှာဆိုရင်ကျွန်တော်တို့ဒါအလေကနန်းတူလိုက်ကြည့်မယ်ဗျနော်ဒါကဒီဗီဒီယိုကလည်းကိုသူရကအလောတကြီးနဲ့ဒါတင်ပေးလိုက်ရခြင်းဖြစ်တဲ့အမှတ်အသားတွေဘာညာကျွန်တော်လုံးမထားဘူးဗျနော်ဂရီးပြက်မှာဆိုလို့ဒါလာပြီးတင်ပေးတာဖြစ်တယ်ဗျအဲ့တော့ဒီကတော့လုံးချင်ဟိုဘယ်လိုပြောမလဲဗီဒီယိုဖိုင်တွေတင်ရင်စိတ်ရှိဖို့ပဲလိုတယ်ဗျနော်အဲ့တော့ကိုသူရမှာရှိတာဖြစ်တဲ့အတွက်ကြောင့်မလို့နောက်ရက်ဒီလေးတောက်လျှောက်လာခဲ့ပါမယ်ဗျကဲတော့ကျွန်တော်တို့ဒါဒီရအောင်သွားမယ်ဗျနော်အလေကနန်းတူပါရှိမလို့ကဲလေကနန်းတူကတည်းက8ဆိုပြီးတော့ဖြစ်တာလေတဲ့အဲ့တော့8ထက်ကြီးတာ9ပါဝါ4 9 break 4 break ကျွန်တော်တို့ဒါ1ရက်2ရက်3ရက်အတွင်းမှာ4 break ပေါ့ဗျာနော်စင်းနေတယ်ဗျာနော်အဲ့တော့ဒီမှာကျွန်တော်တို့နောက်ထပ်အလေကနန်းတူ9ထက်ကြီးတဲ့6 break ဒီမှာ10ဘူးဆိုပြီးတော့ကျွန်တော်တို့ဒါ16 break ပေါ့ဗျာနော်16 break ထွက်သွားတယ်ဗျအဲ့တော့ဒီမှာလည်း6 break ထွက်ပါတယ်ဗျာနော်အဲ့တော့ break က break ယူပုံယူနည်းကဒီလိုဗျဟို main break ကဘယ်လိုယူမလဲဆိုလို့ရှိရင်တဲ့အလေတူတော့ကနန်းကပြောတဲ့ဟိုမူလာကြီးတော့ကနန်းတက်တက်ကြီးက2ဆိုလို့ရှိရင်2ခွန် break မှာ2 break ဥပမာအရာကျွန်တော်တို့ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီမှာဆိုလို့ရှိရင်ထားပါတော့ဗျာနော်ထားပါတော့ဒီကိုပဲတောက်လိုက်မယ်8ထက်ကြီးတာ9ဒါ4 break မှာမူလာကြီးတော့ကနန်းက9ဆိုလို့ရှိရင်ဒါ9 break က main ပေါ်ဗျာနော်အဲ့တော့ဒါတော့4 break နဲ့ထွက်သွားတယ်4 break တွေတောက်လျှောက်ထွက်တယ်ဒီလိုပုံစံမျိုးလေးနဲ့တော့ main တင်ပြီးတော့ထုတ်ပေါ်ဗျာနော်နောက်တစ်ခုအနေနဲ့ကကျွန်တော်အလေကနန်း 2B ဆိုလို့ရှိရင်မူလာကနန်းနှလုံးပေါင်းခြင်းရလက်ဥပမာပတ်သီးရောထိတ်စီရောကိုသူကတခါလေးပြောသွားပြီမယ်ဟုတ်ပြီလားအဲ့တော့ဒီမှာဆိုလို့ရှိရင် elegant 2နှလုံးပေါင်းခြင်းကျွန်တော် formula က2ချက်ရှိပြီဗျ2ချက်ရှိပြီဆိုတော့အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်မိတ်ဆွေများ elegant 2နှလုံးပေါင်းခြင်း2ခွန်ထိပ်စီဟုတ်တယ် elegant 2နှလုံးပေါင်းခြင်း2ခွန်ထိပ်စီဥပမာဟိုမူလာပေါင်းခြင်းရလက်1ပေါင်းလိုက်တော့2အဲ့တော့ဟိုစာရိုးပတ်သီးအနေနဲ့2 break အနေနဲ့ကထိပ်စီအနေနဲ့က2ခွန်ထိပ်စီဒီလိုပေါ့ဗျာနော်အဲ့တော့ဟိုကျွန်တော်တို့ဒါပတ်သီးနေနေကကြတော့ဒီမှာနည်းနည်းလေးနောက်ကြတယ်ဒီမှာနှစ်ဖြစ်သွားတယ်ဗျာနော်ပတ်သီးကဒီလောက်မှထွက်တယ်နှစ်ခွန် break ကကြတော့နှစ်ခွန်ထိပ်စီးကခွန်ထိပ်စီးဆိုပြီးတော့ထွက်သွားခဲ့တယ်ဗျာနော်ဒီမှာအဲ့တော့ main တင်ခွဲပတ်သီးအနေနဲ့ main တင်ခွဲ unique ကကြတော့ဥပမာဒီတူသောကနန်းရဲ့မူလကြီးသောစီနီယာကနန်း6လုံးပေါင်းခြင်းမဟုတ်ဘူးဗျာနော်တစ်ထက်ကြီးသောစီနီယာ6လုံးဆိုတော့2 3 4 5 6ခွန်အဲ့တော့2 3 4 5 6ခွန်တဲ့3ညနေထွက်ပြီးတော့ဒီမှာ2 5တို့ဘာလို့ဆက်ပြီးတော့ထွက်ခဲ့တယ်ဗျအဲ့တော့ကျွန်တော်ပြောချင်တာကနှစ်ပတ်သီးနဲ့တခြားသောဟိုဒီ main တင်ခွက်ထဲကမပါဘဲနဲ့တခြားသောအကွက်တွေထွက်သွားတယ်ဆိုပြီးမြဲကျွန်တော်မိတ်ဆွေများကူယူတဲ့အတိုင်းပဲဟို main တင်ခွက်လေးတွေမွေးကနန်းအနေနဲ့တတိထားပြီးတော့ကစားပေါ်ပြန်နော်အဲ့တော့ဒီမှာဆိုလို့ရှိရင်လည်းကျွန်တော်တို့ဒါဟိုအလေမှာကနန်းထူနေတာ6ပေါင်းလိုက်တော့ကျွန်တော်တို့ဒါ2ရတယ်အဲ့တော့2ခွန်ထိပ်စီပေါင်းခြင်းမူလားရလက်က2အဲ့တော့2ပတ်သီးကျွန်မချက်ချင်းတန်းစင်နဲ့2ခွန် break 2ပတ်သီးတွဲပြီးတော့တောင်စင်းနေပြန်နော်အကွက်ဘလောက်မှမရှိပါဘူးဗျာနော်ကဲအတော်တဲ့ဒါကဟို2ခွန်ထိပ်စီဆိုတော့ဒီမှာ2ထိပ်စီဒီမှာလာစင်းနေပေါ့ဗျာနော်ဒါမျိုးလေးပါဗျာအဲ့တော့ကျွန်တော်ရဲ့ဒီဟို channel လေးကကြတော့ YouTube မှာကကျွန်တော်တို့ဗီဒီယိုတွေကခုနောက်ပိုင်းကျွန်တော် channel ကြီးရေကျွန်တော်ဆိုလို့ရှိရင်ဒါ subscriber 9000ကျော်9000ကျော်3000ကျော်1000ကျော်လေးတင်တာ channel ဆိုလို့ရှိရင်4ကောက်လောက်တောင်4ခုလောက်တောင်ကြာပြီးသွားပြီဗျာနော်အဲ့တော့ဒီ channel လေးကကိုတွေ့အနေနဲ့ဒါ video file တွေ formula သုံးသက်ချက်တွေဆက်လက်ပြီးတော့တင်ပေးသွားမှာဖြစ်ပါတယ်ဒါအတွက်ကြောင့်ကျွန်တော်မိတ်ဆွေများကအားပေးတယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ channel လေးကို subscribe လေးလုပ်ထားခဲ့ပေးပါဗျာနော်နောက်တစ်ခုအနေနဲ့ပြောချင်တာကကျွန်တော်ခုပြောသွားတဲ့ဟို formula သုံးသက်ချက်တွေကိုကျွန်တော်မိတ်ဆွေများသိကြတဲ့မိတ်ဆွေများကတခြားသောမိတ်ဆွေများအလုံးမအားလဲလို့ပဲဖြစ်ဖြစ်ဟ
မကြည်အားလို့ပဲဖြစ်ဖြစ်ကိုယ့်မှန်မှာဘယ်ကနန်းဘယ်လိုထိုးရမလဲဆိုတာလေးပေါ့ဗျာနော်ဘယ်မူကဘယ်လိုဆိုတာမျိုးလေးတစ်ချက်လောက်ဒါဝိုင်းဝန်းပြီးတော့အားဖြည့်ခဲ့ပါအောင်ဗျာနော်ကူညီခဲ့ပါအောင်ဗျအဲ့တော့ကျွန်တော်ရှေ့မှာပြောခဲ့တဲ့အတိုင်းပဲကျွန်တော်တောက်ကြနေအရာဆိုလို့ရှိရင်အချုပ်သွားလိုက်မယ်ဗျာနော်ဗီဒီယိုက10မိနစ်ဖြစ်သွားပြီဗျအဲ့တော့ဒါတောက်ကြနေအလေကနန်းတူမူအရာကျွန်တော်တို့ဒါ9နဲ့5နှလုံး73 14 15ဒီ3ရက်အတွင်းsorry ကျွန်တော်တို့ဒါအင်္ဂါနေ့အထိပဲပေါ့ဗျာနော်အင်္ဂါနေ့အထိကိုတဲ့ကျွန်တော်တို့ဒါ9နဲ့5ကနန်းနှလုံးကိုတဲ့တတိထားပြီးတော့ကစားရမယ်ဗျဒါအလေကနန်းတူမူတရားခင်းမူကပြီးခဲ့တဲ့ကနန်းတွေပေါ့ဗျာနော်အဲ့တော့ main တင်ကွက်တွေတွေက9နဲ့ပတ်သက်ရင်9 1 9 6 9 8ခွန်1ခွန်6ခွန်8 5 1 5 4 5 8တို့ပဲဖြစ်ပါတယ်ဗျအဲ့တော့ဇာရိုး break ကကြတော့တူသောမူလာအလေကနန်းတူသောမူလာတူသောကနန်းထဲကြီးသောစီနီယာကနန်း6ပါဝါ1 break နောက်တစ်ပတ်ဒီကူပတ်ပေါ့ဗျနော်73ရက်နေ့ကနေပြီးတော့73 14 15 3ရက်အတွင်း1 break ဇာရိုးလေးတီမီလေးထိုးကြည့်ကြပါဗျာနော်ကိုသူရအနေနဲ့လုံးဝစိတ်ကြဖြစ်ပါတယ်ဒူရီထိုးမယ်ဆိုလို့ရှိရင်လည်းဒီ1 break ကိုအားတန်နေတယ်ဗျထိုးပြမှာရွေးထိုးပြမှာဗျာနော်အဲ့တော့နောက်တစ်ခုအနေနဲ့ဒါ brain ပေါ့ပတ်သီးရဲ့ကျွန်တော်ထိပ်စီးရယူမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒါအလေကနန်းတူနှလုံးပေါင်းခြင်းကျွန်တော်တို့ဒါ3ညအဲ့တော့မူလာရတဲ့3ညကကျွန်တော်တို့ဒါဒီ73 14 15 3ရက်အတွင်းကိုပတ်သီးအနေနဲ့ကစားလို့ရမယ် main တင်ကွက်တီကကြတော့ဘာဖြစ်မလဲဆိုရင် main တင်ကွက်ကဘာဖြစ်မလဲဆိုလို့ရှိရင်မူလာကျွန်တော်တို့ဒါကနန်းအလေကနန်းတူကြီးသောစီနီယာကနန်း6လုံး6ခွန်8 9 3ည1အဲ့တော့3ည6 3ညခွန်3ည8 3ည9 3ညဘူး3ည1ဒီကနန်းလေးတွေ main တင်ပြီးတော့ကျွန်တော်မိတ်ဆွေများကစားလို့ရပါမယ်အဲ့တော့နောက်ဆုံးတစ်ချက်အနေနဲ့ကကျတော့ကျွန်တော်အလေကနန်းတူတရားခင်းမှုဖြစ်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒါပေါင်းချင်းရလက်3ညပါဝါ9 3ညထိပ်စီးအဲ့တော့ပတ်တိပဲမယ်ဆိုရင်3ညထိပ်စီး main တင်ပြီးတော့ကစားဖို့ဗျာနော်ကျွန်တော်ခုပြောသွားတဲ့ formula သုံးသက်ချက်လေးတွေကိုချိန်နေတတ်တယ်ဆိုလို့ရှိရင် like လက်မလေးနှိပ်ပြီးတော့ comment မှာ RP စကားလေးတွေဘယ်ကနေ RP နေတယ် comment လေးတွေမှာပြန်ပြီးတော့ man ပေးခဲ့ပါကျွန်တော်တို့ဒါမိုးရာသီကိုရောက်တာဖြစ်တဲ့အတွက်ကြောင့်မလို့အရင်ကကျွန်တော်မိတ်ဆွေများမြင်တဲ့အတိုင်းပဲပြန်ပြီးတော့ကိုသူရအောင်မြင်ရတော့မှာဖြစ်ပါတယ်ဗျာနော်အဲ့တော့ဒီဗီဒီယိုဖိုင်လေးကိုlike လေးမလေးနှိပ်ပါမယ်ကျွန်တော် channel ကို subscribe လုပ်ပြီးတော့ RP ဝင်ရန်ခဲ့ပါနောက်ထပ် formula ဗီဒီယိုဖိုင်နဲ့အတူပြန်လည်ပြီးတော့တွေ့ကြပါမယ်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ထာဝရပြည့်စုံပိုင်ဆိုင်နိုင်ပြီးတော့အားလုံးပဲလူရင်ဆန္ဒပြည့်စုံကြပါစေလို့ကိုသူရအနေနဲ့ဒီကနေပြီးတော့ဆုတောင်းပေးလိုက်ပါတယ်ဗျ